Va a tener eso, amigo de mí. Niña y nube sushi. Mala la yuso sa. Esto la va a como a tasa con el sushi, ¿no? Tira y va a mí. Tira y va a la gata. Me un nashi me hay prima de champion el bonajo. Ah, me la va a tener. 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 Me la va a tener.明白了，小家里送我个信子，刘大家里，刘大家里才给你加过来。还有，刘大家里细的，啊，刘大爱哪里？对了吧？啊，爱哪里？家里往后头面了。啊啊，刘大家里带的过。嘿嘿嘿，没，我每个来着，没别白讲嘛，没，我牛来的嘛，每个来的白的牛不是，小家里白的牛不是，没有，哦，张姨家哟，啊，张姨，哎，哎喽。这个我说干的根本没标的过，没标准就标不准，瞧你你的没老细的。那我太高了，标的了。没高了，说话一共都标的快哟。这家伙们，我没看见过。说白一个，看我老公弄了一个。哦，好不了，怎么样？有戏了，有戏了，什么？就叫吧，再叫。不要，不要，就叫下去。喂，喂你，喂了我都要的。不要的，我都没有。啊喂，阿拉姐，不进来的，你又干啥子好？我讲走路嘛，是吧？反正我知道吧。啊，我物业都没来吧？我的地，交交了没嘛？没嘛吧？我什么地啊？啊！光是说没有交了，是吧？第一天没嘛，我都没有物业。啊？没嘛，我都没有，可能有地啊，哎，那没了。对，那一年就没了收入了。啊？哎，你不是说 A 龙也担心了，乌鸦的？哈 ，A 龙也没把乌龙压的话 ，B 龙也拿乌龙没压了。第二乌龙没压乌鸦，乌龙没压乌鸦的话，不对，不会的，知道千九级别嘛？这九级哪些嘛乌龙啊？嗯，不会的，你妈呀！你等一下，真山路，俺说的讲话的，但我妈把我乌鸦说的底下有了，要乌鸦给他搞过，没拿来了。不一定，知道骗嘛？不要骗嘛，就拿了。说比我们的，那我把都。你七百多没？没七百块，俺有没嘛？我没看见我呀。我让把你来管，我也没管。来来，来管我就摔了管。摔了。那不行。下来摔，俺那没让他摔的，摔刚摔。啊！摔了，没有摔了。摔。我错了，那别人家哪得？咱们也送钱的哪得？我走。跟着那招吧，跟着咱老家来的，哪里一年有哪里，养点家的呢？你把我骗了啊！你把我住这边，我打这么大力吧？这老大没理我，一点没呀，我都不要你的家，真棒！哦，这你都是买的贵，那就sorry 吧，然后sorry 吧，这么大力，我没理你，你管理，我先打，这么大，俺俩家我都住哪里，我没看到嘛，行，滚了来吧，滚了来，咱们去撞了撞了。呀，偷个毛毛吧！抢你了，老弟！哎，给我抢你多少钱了？啊，没毛毛，没毛毛，我跟女人这把刀把把的，刚好你伸出来，老百姓也听我讲讲吧。没，没人听我讲吧的，没人，但是讲我们都不接吧，你没呀？没靠近地里过，我没看见。我那边没看见嘛，你没得看，一天到晚把那个把的，我这边没听到没有？哎，没来嘛。都靠把呗，我跟女人这把刀把把的，刚好来我伸出来把，我弟弟刚好靠把来。没有，没有，没靠近都靠到，我讲我的差劲是咱表妹比的。对呀。是阿拉就是最近不哩吧呢，莫问那说嘞，莫问嘛，那皮变没啦，我变没。那皮嘞莫问啊，皮嘞莫问，啊皮嘞莫问，变没，变没。那第二秒烂没啥，没大一段没，那皮让我拉个啥？对吧？那没得，不了，没有。我们嘞，没佩服，没佩服。我操，那我完蛋嘞嘞，那我完蛋嘞，我们嘞拿到没见把柄，俺拿到生意大把柄。你有能力啊，对。哎呀，我这老王，哎，阿姨都不愿意说话了。我在你这里，都愿意的。你瞧到的。哦，OK，手机又要个家了。OK。到我的。哎，大力，你大力有啥子牛东西？大力呀，回来养猪啊呗。
ရွေလေးရနာပြီဆိုတော့မေဟိဒါအိမ်အောင်ပြုနော်ဒါအဲ့ဒါမလုပ်ဘူးနော်ဩတာလေတာကိုအိမ်အောင်မပြုခိုင်းပါဘူးဟောဒါဆိုအမေပေါ့ဟိုသိတာဗျာတွေ့တာဟာမင်းရပ်ပွေးလို့မရွေးလို့လက်ရှိမှာတိုက်တာလေတာရဲ့ဘယ်လိုဘယ်လိုဟုတ်တော့ဟုတ်တာဘာလို့ရှောက်ပြောနေတာလဲတာရဲ့ကနေချင်းနေပါအမေကြီးပဲအိမ်အောင်ပြုတာဟာဟုတ်တာဘာလို့ပြောတာလဲဘာလဲဒီလိုမင်းရဲ့ company မှာတာကိုဥက္ကဋ္ဌရတယ်နဲ့အမေကလုပ်စီနော်ဒါဆူဆူပြောနေရပြီဥက္ကဋ္ဌဆိုတာထောက်ခံမှုရှိမှလုပ်လို့ရတာအမေအမလေးငါသာဥက္ကဋ္ဌဖြစ်ပြီးအဲ့ company မှာဦးစီးရတဲ့အမေထောက်ခံတယ်မင်းတို့ရောထောက်ခံရရောထောက်ခံရရောအေးချစ်တာဒီရမှာ၃ယောက်ကမဲရပြီငါသာလေဥက္ကဋ္ဌဖြစ်ပြီဒီဘက်ကနေစရာလို့ပေါ့အေးအမေဝမ်းတော်ပြောလဲပေါ့ဗျာအေးပါတိုင်းမလုံးမှုမိတာဝမ်းပါလိုက်တာသိခံပါဗျာဥက္ကဋ္ဌလေးရအဲ့ဒီအေးဘုရားမလုံးနိုင်ဘူးတဲ့ဟုတ်တော့လောက်ပဲလို့ပြောလိုက်တာပေါ့ဗျာလုံးခတ်အိုးငါသာလေးရလေဘာလို့မလုံးတာလဲရကကုမ္ပဏီဆိုတဲ့အမျိုးမျိုးနဲ့နေရှိမှာပဲ။တရှိမှာလေပါခဲ့တော့။အဲ့ဒီမိမ့်မိုက်နဲ့ရှင်းဆိုင်နေတာပတ်လုံးပတ်လို့ရှင်မလို့ရှင်။ဟိုတကယ်ကြည့်ပြောပါအောင်ကိုယ်။ဟုတ်လို့ရပါဘူး။ကုမ္ပဏီဆိုမှတော့ကွာမင်းကလေးဝန်ထမ်းလည်းရှိမှာပေါ့မင်းကလည်း။အဲ့ဒီအဲ့ကြောင့်ငါမလို့ဘူးလို့ပြောတာပေါ့မင်းက။မင်းကတကဘာလို့ပါမိမ့်မိုက်မကောင်းဘူးထင်။ကောင်းတဲ့မိမ့်မိုက်လည်းရှိပါသေးတယ်ကွာ။ဟိုငါမိမ့်မိုက်ကိုကောင်းတာမကောင်းတာပြောနေမှာပေါ့။ငါအဲ့မိမ့်မိုက်ကိုငြင်းချင်းမဆိုင်ချင်တာ။နော်အဲ့ဒီမိမ့်မိုက်ကိုငါမတက်ပတ်ချင်တာ။ဟာမတက်ပတ်ချင်တာဟောမင်းကလည်း။တိုင်းမင်းကလေးတွေကိုမင်းမတွေ့ချင်ဘူးမမြင်ချင်ဘူးဆိုပြီးတော့အိမ်ထဲကနေအိမ်မြေမှာမထွက်ပဲနေမရမှာပေါ့ဘလို့လို့နေလို့ရတယ်ဘယ်တက်တက်လို့အဲ့လိုနေလို့ရမှာလားဒါတော့ဖြစ်နိုင်မရရအောင်အဲ့လိုပဲနေနေတာမရမရဘူးကွာမနေရဘူးဒီမှာအဲ့ဒီကုမ္ပဏီကမင်းပြပြရှိစေအခါလေးကဦးစီးဦးဆောင်တဲ့ကအရန်အောင်မြင်တဲ့ကုမ္ပဏီအဲ့ဒါကိုမင်းဒီနေ့ဒီချိန်မှာဦးစီးမရမှာပေါ့မလို့ချင်ဘူးမင်းဒီကုမ္ပဏီကိုမနေ့ပြန်နေစားပြီးဦးစီးရမယ်ဒါပဲမမေ့အမေ့အာမပြုတ်ပြန်ပြီငါ့ကိုသာပြီးတော့ပြန်ပြူခိုင်းတယ်ရလို့လေပေါ့မင်းကဒီတိုင်းပဲထိုင်ရတော့မှာလားဟမ်ဒီလိုကကတော့ဘယ်လိုအေးတဲ့ငါဒီမှာထိုင်တော့မှာလဲဟာတို့ရမဘူးဘယ်လိုဘာမေဟိုဒီကုမ္ပဏီမှာမင်းက MD ဖြစ်သွားပြီအဲ့တော့ကုမ္ပဏီရဲ့ဝန်ထမ်းတွေပါတယ်ဗျဘိတ်ဆက်ဖို့ပေါ့ရှိလေဟာဟာဟာဒီတော့ဒီခဏနဲ့ကိုလည်းနေမှာမိမရပါဘာလို့ဟောဝင်ရတဲ့ဆိုတော့မိမရပါတာဘုကမင်းကလေပိုင်လေးမိမရကိုလုံးဖြုတ်သူကဘောတော့ညို့ဟဲ့ဟာလေဒီသူတို့ကအလုပ်ဖြုတ်မယ်ဆိုတော့သူညံ့ညံ့ကြီးရှိတယ်လေသဘောတူပါမလားပြေးလိုက်အိမ်နဲ့ယူပြေးလိုက်ဒီမှာမိမရကြီးရနေမှာငါအလုပ်မလုပ်နိုင်ရှင်းလားအဲဖြုတ်ကိုလုံးဖြုတ်ပြုတ်ဆိုလဲဖြုတ်တော့ကွာဖြုတ်ရည်ကဲပြောကြသမားကိုပြောကြသမားအော်မင်းတို့တကယ်ဒီမှာဖြစ်လို့အဲ့လောက်တော့မပြောင်းလဲသွားကြတာလေဟင်ဘာဖြစ်လို့ပြောင်းလဲသွားတာလဲပြောပါဦးတော့ညို့ကျွန်တော်လည်းမသိဘူးဟုတ်တော့ဒုက္ခပါပဲမသိလို့မရဘူးလေကွယ်ငါသားလေးနဲ့မင်းတို့နှစ်ယောက်နဲ့အမြဲတမ်းတူတူတွဲနေတာလေအဲ့တော့တခုခုသိမှဖြစ်မှာပေါ့ကဲပြောကြသမားဟဲ့ကဲမောင်စိရှင်းရှင်းလင်းလင်းပြောလိုက်စမ်းအန်တီတောင်မင်းဘလို့မြင်လဲဟုတ်အန်တီတောင်ကိုကျွန်တော်ဘလို့မြင်လဲဆိုတော့တခါမှတော့မမြင်ဘူးအေးပေါ့အေးပေါ့ကျွန်တော်ထင်ပြောရမယ်ဆိုရင်ပုံမှန်တော့ရှိမှာပါဒီ။အတီးရတော့ပါလိမ့်နေတာတော့။အတီးရပါပြီလို့လေကွယ်။ဟိုငါသားလေးရလို့ဟိုဘာတွေပြောင်းလဲသွားတာလေလို့မင်းကလေးနေလေစိတ်ဝင်စားတော့လေ။ကြောက်တလို့လို့ရှက်တလို့လို့အပြစ်နဲ့ပပပအဲ့ဒါဘယ်လိုမြင်လဲလို့ပြီးတာလေ။ဘာဖြစ်လို့ဟိုကျွန်တော်ပြောတာလေအဲ့လိုပဲအတီး။ဟိုသူလူကတော့ပုံမှန်ပဲ။အော်အော်ဟိုသူစိတ်ကဘယ်လိုပြောင်းလဲနေလဲဆိုတာဟိုကျွန်တော်မသိဘူးလို့ပြောအဲ့ဒါပြောတာ။အေးကွယ်အတိလက်စဉ်းစားလို့မရပါဘူးခွေမင်းတို့တကယ်ကြီးရလေအရင်တော့အဲ့လိုမျိုးပုံမဟုတ်ပါဘူးအရင်ကသွားစရာရှိတာသွားတယ်လာစရာရှိတာလာတယ်စားစရာရှိတာစားတယ်မိန်းကလေးတွေနဲ့တွေ့လဲအဲ့လိုမျိုးပုံမဟုတ်ဘူးတော့အခုနောက်ပိုင်းကျတော့မှလေဒီ၅လ၆လ၅လ၆လတုန်းကမပြောင်းလဲသွားတာပြင်းနေသိမ့်မထွက်တော့ထွက်လို့ရှင်လေခဏလေးပဲမိန်းကလေးတွေလည်းအတွေ့မကတော့တွေ့လို့ရှင်လေလျှက်သလိုလိုကြောက်သလိုလိုစကားမပြောချင်လို့ထွက်ပြေးဘာဖြစ်တာလဲခွေဘာဖြစ်တာလဲအန်တီကိုပြောကြသားမအောင်ဘယ်လိုလုပ်ရကောင်းလဲကျွန်တော်ထင်ပြောအေးပြောရမောက်တာဒီကောင်လိုင်းပြောင်းသွားပြီ။ဘယ်လိုင်းကိုပြောင်းသွားတာလဲ။ဘာစကုပ်။အရင်တော့ဘာလိုင်းမို့53လိုင်းအလေးရဲ့။ဘာသာဘာသာ။ပြောင်းလဲသွား။ဒီလိုပြောင်းတယ်။မာသမရီကိုရိုးရိုး။ဘာသာပြောလို့လဲကွာ။ဘာပစကားလိုင်းနေလဲ။ဟုတ်သားပြောရဲလို့မဟုတ်ဘူးအလေး။ဘယ်လိုပြော။ तू ကမိန်းကလေးတွေလည်းစိတ်ဝင်စားအောင်ဆိုတော့ဟုတ်ယောက်ျားလေးများစိတ်ဝင်စားနေလား။ယောက်ျားလေးများစိတ်ဝင်စား။အမလီကဘာလဲအလေးမျိုးပြစ်သွားလား။ကျွန်တော်တို့သူ့စမ်းတက်ကြည့်လိုက်မင်းတို့ဘယ်လိုစမ်းတက်မှာလဲ ဘယ်လိုစမ်းတက်မှာ ခန်းထဲမှာသူပြောလို့ရှိတဲ့ချက်ကိုကျွန်တော်သွားမယ်သူ့ဒီစတာတွေလုပ်မယ်
ไอ้กูมามาตัวตายอ่ะซ้อมอีสุยติจาไปไกลจ้อตัวเลยเอ๊ะไอ้สุยมีพี่ได้จะไปซูมเหรออันนี้เอ้อลุงเลยเนี่ยตัวเล็กขนาดนี้จะไปซูมเหรอน่าซูมเนาะมาตานี่เนี่ยไม่รู้เนี่ยอย่างไรเราไปซ้อมมาบ่อ้าวว่าอะไรจ้ะอ้าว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 อ
别闹了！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 别闹
ตะมี้อ่ะไม่รู้หรอกจ้ะหนูค้างมาไม่ตื่นบาพี่หนูเลยอ๋อตุ๊กอ่ะหนูจะปูเว้ยตัวเราทุซันเนี่ยตะมี้เลยอะหลูเราจ้ะหนูค้างมาไม่ตื่นบาพี่หนูเลยตุ๊กอ่ะหนูจะปูเว้ยตัวเราทุซันเนี่ยตะมี้เลยอะหลูเราจ้ะหนูค้างมาไม่ตื่นบาพี่หนูเลยอ๋อตุ๊กอ่ะหนูจะปูเว้ยตัวเราทุซันเนี่ยตะมี้เลยอะหลูเราจ้ะหนูค้างมาไม่ตื่นบาพี่หนูเลยอ๋อตุ๊กอ่ะหนูจะปูเว้ยตัวเราทุซันเนี่ยตะมี้เลยอะหลูเราจ
เออดาจ้ะดาจ้ะมิ้นโตตาพ่อเลยเปล่าเลยล่ะอันเดียโอเคอันนี้โหอันเดียได้มีเสียชื่อเลยส่วนเนี่ยตะมิ้นโตเลยดีหน้าเลยอยากโดนพาให้ဝင်ล่ะแกฮะเอออันนี้บาไตมิ้นโตเลยบาไตมิ้นอ่ะไม่ตะมิ้นอันนี้ตาเกษาไปพอโหเผ่าๆสุดแล้วกูเกษาสุริยาปุ๊บไม่รู้เลยเฮ้ยโตโตโตกูเนี่ยบาจะเจาะเนี่ยเลยบาจะเผ่าๆสุริยาโตต้องพามาเลยไม่ได้อยู่ดิโหไม่ก้นตาไม่คลีดิเสิมมาจ้ะเพราะเผ่าๆไม่ลงมา โอ้โหกูเหมือนเลยมิกลีดิโอเสร็จไปแล้วเสร็จไปแล้วบ่สิเองกะบ่แม่มิกลีดิเอาก่อนแล้วกูตาโกโหเผ่าๆจนไม่ลงใครมากูเสียเลยโซยโซยพี่ก็เลยอะดิโหอ้าวหน่อยเสียอะดิโหอะดิบาดันเมมุเลยอันนี้ก็ชิชิแม่เปล่าจริงเลยกวยตาเนี่ยตะมี้โหอัญญาจงดีเสร็จจริงน่ะล่ะเว้ยเนาะก็อะหลุนเนี่ยพยายามหาชิมล่ะลูกเพราะฉะนั้นตะมี้เปล่าๆล่ะลูกดิจนอกอกลงตีหาไปดิมะเนี่ยตะมี้อ่ะไอ้ลูกเนี่ยมันไม่ยอมมาตัวเลยตัว
จ้ามาจังเอาสิบาเลยนาตีซีซีอามาป่ะหอดมาป่ะมาก็มาอันไหนป่ะนี่เดี๋ยวมาชี้ดีละไอ้ปั๊กกันนี่
ကြီးပြောပါဦးနင့်ဖေကိုကိုကြီးရဲ့ပါရီရှာပြောနေရတယ်ဘာအနာရီလဲမသိဘူးအနာရီဘာလဲအနာတိစစ်ရှိရမယ်ဆိုတာကဟိုကျွန်မကအကြံကောင်းရှိပါလေလို့သားလေးတွေဒါကိုပြောတာဟိုမှာဥပမေရနဲ့ပြောတာလူကြီးကိုမြောက်တော့အန်တီရဲ့အန်တီပြောမှသာပြောပါအန်တီကျန်ဒီလိုသမီးရဲ့သမီးလေးကိုအန်တီကယောက်ျားလေးပုံစံပြောင်းပြစ်လိုက်ခြင်းလေဟာမဖြစ်နိုင်ပါဗျာခင်ဗျားလည်းမမသားကြတော့ပုံစံမပြောင်းနဲ့ကျန်တဲ့သမီးကိုယောက်ျားပုံစံပြောင်းပြီးတော့ပေးစားမှာဆိုဟာတိတ်ပဲမရှိဘူးဩဒီလိုပါကိုမြန်ရေကျမပြောတာအဆုံးမနားထောင်ပါဦးဒီလိုကျမသားကမိန်းကလေးဆိုရင်လုံးဝလက်မခံဘူးတွေ့လည်းမခံဘူးအဲ့ဒီတော့သမီးလေးကိုမိန်းကလေးပုံစံအတိုင်းသွားလို့ရှိရင်သူလက်ခံမှာမဟုတ်ဘူးဒီတော့သမီးလေးကိုယောက်ျားလေးပုံစံဖမ်းပြီးသူနဲ့ရင်းနှီးမှုရအောင်လုပ်ပေးလိုက်တယ်အဲ့ဒီအတွက်ကလည်းဘာရဲ့ကုမ္ပဏီမှာအလုပ်လေးသွင်းပေးထားလိုက်ရှင်သူနဲ့နှီးစပ်သွားမယ်ပို့ပြီးတော့ရင်းနှီးသွားမယ်အဲ့ဒါကိုပြောတာနော်သမီးကယောက်ျားလေးပုံစံဖမ်းပြီးတော့သူနဲ့ရင်းနှီးအောင်လေဒါကိုပြောတာကဲရှင်းပြီလားဒီလိုဆိုလို့ချင်တော့မဆိုပါဘူးအေးဆိုးတော့မဆိုးဒါပေမဲ့ဘာကအဆင်ပြေအောင်လုပ်လို့ဟင်ဘာလို့ဆိုကျွန်တော်ကသမီးရင်ဆိုတော့လေ။အော်ကိုမြတ်ရေအဲ့အတွက်ကတော့စိတ်ချပါ။ဘာလို့လဲဆိုတော့တားရဲ့ကုမ္ပဏီမှာတားရဲ့တငယ်ချင်း၂ယောက်ရှိတယ်။အဲ့ဒီ၂ယောက်ကိုကျွန်မအနီးကဆွေးနွေးပြီးသား။အဲ့တော့ဒီအကြောင်းအရာတွေလည်းသူတို့၂ယောက်သိတယ်။အဲ့တော့အဲ့၂ယောက်ကသမီးလေးကိုစောင့်ရှောက်နေမယ်။ကိုမြတ်ဘာမှမပြောဘူး။ကျွန်မတောင်းပါတာ။သမီးလေးဘာမှမဖြစ်စေရအောင်နော်။ဘာလို့ဆိုလို့ရှိရင်သမီးကယောက်ျားလေးပုံစံဝင်ရမှာပေါ့နော်အန်ဒီ။ဒါပေါ်သမီးကျေနော်သူကရောက်တော့ဖြစ်တယ်နော်ဖြစ်ပါတယ်တမီးကိုစစ်ချပါအေးကောက်ကောက်ဆုံးဘယ်လိုကြီးပြောလိုက်တာလဲစစ်ချပါဘယ်လိုတော့မခေါ်ပါဘူးပြန်မေးမယ်ပြန်ပြောတော့ဟုတ်ပြီဟုတ်ချောရင်ဖြစ်လာရင်ဖြစ်ပါရောတောင်းရှုံပါဟုတ်ဒီအဲ့ဒီအိုင်ဒီဘာဖြစ်ပါโอเคတော့ထားမယ်နော်ကြားရတယ်အဲ့ဒါလေးခိုင်းတာကတော့ဘာအလုပ်မှမရှိတဲ့ဘာစကားကိုပြောပြမှာလဲအမေ
အလိုခိုင်းတာမရှိနဲ့တားရဲ့ဟိုဘလို့ကောမလဲဟိုတားရဲ့အချမ်းမေးအချမ်းမေးပုံမေတပါးမှာဟောတားရဲ့တားမမေ့စိတ်ကြပါလေဒီကုမ္ပဏီကြီးရဲ့အကြီးဆုံးဆိုတော့တားသမရမေဟုတ်ပါသမရဟုတ်ပါတော့ဟုတ်ပါတားရဲ့ခက်လိုက်စမ်းပါခက်နော်ဘလို့နှစ်ယောက်ကလည်းမင်းနဲ့မှအများနဲ့ချိန်ပြီးနေတယ်ဟုတ်ပါကိုလုံးနဲ့ပူသွားနေအဲ့တော့မင်းနာမှာတယောက်တော့လိုအပ်ဆိုတော့ဘာကိလို့လောက်ကလေးကလည်းဟာတူခိုင်းကြအလုပ်မှမရှိတာ။အော်အဲ့လိုလုတ်စရာမရှိတဲ့အလုပ်တွေကနေပြီးတော့အလုပ်တွေနဲ့လက်တွေနဲ့မပြတ်ဖြစ်တော့ကျွန်တော်ကအစရိရဲ့ကုမ္ပဏီကိုစူးစမ်းပေးကြတော့လို့ပါ။ဟာကျွန်တော်လေအစံသုံးတာပဲခန့်လိုက်ကဲသားရဲ့တော့စူးစမ်းကြရတယ်ဟာ။အာမရိခန့်နေသား။အစရိအဲ့လိုတကားနေတာခန့်ကြအောင်လုပ်တာ။အေးတကားတကြွတယ်။ခက်တယ်ခက်မှာကွာ။အော်ကဲမခက်လိုက်ဟုတ်ပြီ။ဟုတ်ပြီ။ခက်တာတော့ပါပြီ။ခက်ကစိုက်တော့လို့ပါ။ဟာများတယ်ခင်ဗျာ။ရတယ်မပေးကြလည်းရပြီခန့်နေဟိုမှာဇိုးရက်ခန့်ရှိရနော်မင်းအမအေးအေးပေါ့ကတော့ထိုက်ကတော့လို့လောက်ကြီးတက်တော့ငါကျွန်တော်နေရဟုတ်ပြီကျေးဇူးတင်လိုက်တာဗျာကျေးဇူးတင်ပါတယ်ကျွန်တော်တို့ကြိုးစားပါမယ်နော်ပါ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 ကျွန်တော်ရစိတ်ချနေတော့အတူတူတင်လိုက်အေးအေးစိတ်ချနေအေးပါအေးပါအေးပါစိတ်ချနေပါလိအေးအေးစိတ်ချနေတော့တာလိတို့ရစိတ်ချနေနော်အေးမေကျေးဇူးပါတာရစိတ်ပါလိအေးပါအေးပါနောက်တော့အဲ့ဒါပြောပါအေးပါတာရဒီတစ်ခါလေးပါနနနာလို့တင်နနာလို့လို့ဟဲ့ဟိုနကောင်သိချမှာနော်ဟုတ်ကဲ့ပါတိုက်ပြီးသွားပြီကျွန်တော်ရေးသွားပြီနော်ဟုတ်ကဲ့ပါလေဟုတ်ကဲ့အေးဟုတ်ဟုတ်ဟာဒီကောင်နေပြီပါကျွန်တော်တို့ကပစ္စည်းကိုဝယ်ပြီးတော့သုံးတဲ့ကတ်စတမာတွေကျွန်တော်တို့ပစ္စည်းတစ်ခါသုံးပြီးတော့ဒီကွာလတီရောင်းကောင်းတယ်ဆိုတော့နောက်တစ်ခါဝယ်သုံးမှာစင်နေတယ်ကြာအဲ့တော့အဲ့ဒီကြော်ညာမှာအကုန်မဲ့ဘတ်ဂျက်ကိုကျွန်တော်တို့ကဒီဘက်ကျွန်တော်တို့ကပုံပစ္စည်းပဲအပြည့်အဝသုံးချက်လိုက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပုံပစ္စည်းကတော့ဘဝမှာတေးကြမှာအောင်မြင်မယ်လို့ကျွ
你给我牛的，啥物事？上面那点没弄下去，我弄你没得。喏，就那么多，明天就算你，把你老婆了，哎，没得人接去，哪里去了？喏，没弄了。我干嘛没？哎，不就讲你过来留工要五十八倍？喏，等哪日呢？来搞我来就叫你来来，没不要的，对不对？对，不要的。好嘞。那那刘丽在弄来啊？没牛。好嘞。俺没收呀。那为嘛嘞？明天二路刚我弟弟要你背，哈？ 哎，我等米亚来，小家里头来点心好吗？哦，搁家公里多少，老家里头，你来忙，谁没牛？哎，好的，好的，好的。我挨着就铺门的呢，我嘛手皮细的，你来忙，清水给你拿来。啊，没得，手皮啊，阿哥也带黑的。哦，不要，你多少钱？一百，你咋忙的呀嘞？你都这边，这边话打理我，没给你包皮啊，比如三大的手。啊，打理啊，没给你包牛，谁么家务做？啊，有把事都讲不来，啊，太没路。好的，对的，你去吧呗。 小家里都要去不着，没个里头谁么子好着？俺里头不要嘛，那我们地多吧？不路嘛，不要来，对吧？没个里头谁么子好着？小家里那路嘛谁么子好？就那路三大比比。好了，不路三大来着？哦，不路三大嘛的，哦，都来聊天都聊不要，不得不得了解了。就那路上铺路来的。哎，他咋把那头来着？哎，俺里没来呀。
เออมาเอาบ่าวเอ้เดี๋ยวว่าเนี่ยเราไม่จับไว้เนี่ยงาถาดิแลนเนี่ยถ่าทูไล่ตะเลยอะแต่อันนี้ซวยอย่างเราไม่ได้บ่าเฮ้เนี่ยเลยจะไม่รู้ตวยเลยเนี่ยอันดิพี่กูตุเปียวบ่งอย่าสอนเลยล่ะอันดิตาหยอดจ้าลีแลใส่ม่วนซาวเมกลีแลใส่ม่วนซาวสุดแล้วพะยะพะยะไม่ห่มมาเลยอะเฒ่าดิเนี่ยใส่ม่วนซานี่ล่ะไม่ติดอูเนาะพะยะเอ้งาตาดิอ่ะเฒ่าดิก็ใส่ม่วนซาเอ้ตะพี่เปียวมาตะดิอ่ะเลยกูเต็นเนาะงาตาจ
เจ้าที่วิเศษวิสาลีไปเนี่ยดูเลยเฮ้ยที่เจ้าช่องเนี่ยสร้างตั้งมาผิดหรอโอ้โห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 โอ
မကျွေးနဲ့နော်လေလေမူဒီကျွေးရမှာမသိဘူးမသိဘူးလားနေရတဲ့ဓာတ်လေးတော့လေမော်ဒီဆိုတာနေငါတို့စီကိုလာလာလိန်ပြောတာလားအမှန်ပြောတာလားလို့ငါပြောတာဟုတ်မသိဘူးလေလေမော်ဒီမဟုတ်ဂွေဒီဂွေဒီကျွေးခွေးတိကျမောခွေးတိကျတော့လာရဲ့အဆောင်ပါနေရလဲဟဲ့မလုပ်နဲ့သူဖြစ်နေတယ်အောင်တဲတဲ့ဝမ်းအောင်ပဲဟုတ်ဟိုခွေးတိအဲအဲ့ခွေးတိကလေဟိုအပင်ကနေတီးတဲ့အဒီလာဒါမှမဟုတ်ဥကနေဥတဲ့ဥလားဟဲ့အပင်ကနေတီးတာအပင်ကနေတီးတဲ့ခွေးတိခွေးတိခွေးတိဟောဒါအဲ့ဒီအဒီလာအစီရကြတော့ခွေးစီအထိုက်ပြတော့လားမဆက်ချင်တာရလားခွေးတိခွေးတိတွေကအစီအဲ့ဒါငါမသိပါနဲ့ခွေးတိစီတီပီးတာနော်အမွေးပေါ်ပေါ်ပေါ်ပါလေးနဲ့ငါအရန်ကြိုက်တာလက်ထိပ်မှာချင်မောင်းနေလိုက်ငါအမြဲဝဲစားနေရတယ်ပြောရတော့ဒီလိုင်းကိစ္စဒီလိုဂွေးတိကိစ္စရှင်းမှာငါတို့လိုင်းကိစ္စပြောအောင်မလေးဂွေးတိကိစ္စပဲပြောပါဟဲ့ဂွေးတိကသွားပေါ့ဘူးလေမာနေလေအဲ့ဒီကိစ္စခဏတာနော်ငါတို့လိုင်းကိစ္စတော့လည်းပြောပြစီပြောပြောဟင်ဘယ်လိုကအဲ့တော့ပါတကယ်ကြီးတယောက်ရှိသူတော့ကမင်းကြီးလေးစိတ်ဝင်စားဘူးဟုတ်မင်းကလေးလေးစိတ်ဝင်စားသလိုယောက်ျားလေးလည်းစိတ်ဝင်စားအောင်ဒီဟာအဲ့ဒါကြောင့်ဟိုလိုက်လူကြည့်တဲ့လူ့အမေကစိတ်ဝင်စားမလားဆိုလို့စမ်းသပ်ကြည့်ချင်တယ်ဆာငါဘူးလားငါလားဟုတ်တယ်ဗျာဟဲထီပေါက်ပြီးဟယ်လိုလိုက်ပါအောင်ဟဲအဲ့ဒါတော့ဟုတ်ပြီငါတော့ဟုတ်ပြီလေငါတို့ကဟိုဘယ်လောက်ရမှာလဲအကမလေးအပြင်နင်တို့ပဲဒါရီဒါရီလုပ်ပြတာလေဟောသူကမခင်ရယ်သွားသွားနေငါလှုပ်လိုက်မို့ဒီလိုတသိမ့်ပဲကောင်းမလား9000ပဲကောင်းမလားစဉ်းစားနေတာအမလေးဟဲ့တိုင်မင်းနဲ့မြန်မြန်တိုင်မင်းဒီမှာစိတ်တွေမခံနိုင်တော့ဘူးတသိမ့်ပြည့်ပြည့်9000ပြည့်ပြည့်ဟဲ့ဒီလိုမြန်မြန်တိုင်မင်းခဏနေတော့ပြီ။ဒီနောက်ကတော့နှစ်သိန်း900တော့ဘယ်လိုဘယ်လိုနှစ်တောင်းပြသွားတာ။ဘယ်လိုနှစ်တောင်းမပြီးနဲ့။နော်။လုံးနေလို့မလုံးနိုင်မလုံးနိုင်ငါတို့ချားကြောက်ကောင်းမှာတော့။ဒါပဲ။ဟဲ့။ပြောဘယ်လိုလုပ်မှာလဲ။နှစ်တောင်းဆိုတော့လေနှစ်တောင်းပေါ့ဟဲ့။ဒီနှစ်တောင်းကနေကြီးရလေ။ငါတို့တင်ရယ်ဖုန်းကပ်ဝယ်ပေးလို့ရတယ်လေ။အဲ့လုံးမယ်။ပြီးရောလုံးမယ်။ဘာလို့လဲ။ဘာလို့လဲ။ဘာလို့လဲ။ဒီမှာလိုက်အထဲမှာငါတို့တကယ်ကြီးရှိ။အဲ့ဒီကောင်းထေတ။ဘာလို့လဲ။အစီလေးတော့ပေါ့ပါစီလေးအစီလေးဘယ်လိုလဲတဲ့ပါချီရတော့ပါချီရပါချီရတော့လမ်းမောင်းလမ်းမောင်းမောင်ကြီးရတို့လက်မောင်းထည့်ပြုတ်။ဒီကနေ့ဘယ်လာတော့ပြင်မောင်းနေတယ်။တိတ်ချစ်ချစ်တယ်။အမွေးနေတယ်။ပြင်ရမှာတော့။ပြင်ရမှာတော့။မြင်ပါပါ။ဘယ်လိုမှာ။ဟာတိုက်ပြီးတော့ကျင်းနာမှာမရှိတဲ့ပြည့်ပဲကြောင်းနေကြရင်ပြန်လာမှာ။ဘယ်လိုကြောင်းကြီး
chim mau chim chim mau chim chim mau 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 chim I'm like, wow, yeah.
တော့တော့မင်းကတော့အဲ့ပဇာတောင်းပေးလိုက်ပါဆိုဖေကန်ရော။အိုးမေးပါဆိုတော့မိကတ်ကွက်လို့ဒီ။ဟောရမလားလို့မပြောနေတာ။ဟောအခုတော့တော့ကြောက်ရော။အာမင်းကြောင်သိရောက်ပြီလားမင်းကြောင်မင်းကြောင်ကွာရောမင်းကြောင်ကွာအာဘယ်လိုလဲဒါဘာလဲအောက်နေအောက်နေဟာတော့အဖြေကတော့ရှင်းနေလူလောကကြီးမှာကြားရင်မရင်ကျမရင်ဒီသုံးမျိုးပဲရှိတာဟာဟုတ်ကျမဆိုတာကြားနဲ့မနဲ့ပေါက်ထားတာကွယ်အနှွေအနှွေမပြသေးဘူးလားငါတော့ပြန်ကုန်ပြီဒီနေ့ပါအဆရာစိညက်ပြီးပြန်လာဒီတန်းပြီးပါဘယ်ဖြစ်လဲဘာဖြစ်ရမလဲဗျာအင်းကဖို့ယူပြီပွားစီနေကျွန်တော်ခုတော်မှလည်းအိမ်ပြန်လို့ရှိရင်ဘီယာဆိုင်ဝင်မလားလို့စဉ်းစားဟေးမင်းလည်းပြန်ရတော့ဗျာအဆရာလည်းဒါယောက်ျားလေးပဲဗျာနေပါတော့ကစ်တာပေါ့ဘာလို့ကျွန်တော်စောင့်လာသူတို့နဲ့တူတော့တော့
ကျွန်တော်ရဲ့ဝေဒနာကိုကိုကြီးစာပြီးနေနဲ့ပါတော့ကိလိုက်ပါအစီ။ငါမူးတယ်ကွာမတော့ဘူးများဦးမင်း။ဟောအစနေနေဒီပဲတော့ပါဗျာ။မင်းဒီမှာကျွန်တော်အာဆွေကုန်းကတလောက်အလုပ်တွေကျိုးစားလုပ်တာ။ကျွန်တော်နှကုန်းပြတ်နေနည်းနည်းလေးပြတော့လိုက်ပါအစီရနော်။ကုန်းပြည့်တယ်နဲ့ကုန်းပြည့်တယ်ဟဲ့။မီးသွားရမီးသွားရ။အေးမင်းလည်းကွာ။တော့တိုင်းစီစဉ်မှာတော့ဒီအမီးကမာပြီးသားကိုကွာ။ဟုတ်ပါရဲ့အစီရ။ကျိုးတော့မှာ။အုပ်ပြီကွာ။ရဲ့။ပြောရင်နံပါတ်2အနေနဲ့ကစီးသွားရေးကိုလို့စီးသွားရခုလို့လို့မှာပဲဟုတ်
ไอ้ด้วยสีฟ้าเลือกดูว่าเด็กคนยิ่งนี่จะกูไม่เสียมาตั้งหรอกทำไมพี่เล่นมีเสียงโอ้เลยจิ๋นละจิ๋นละน้องเลยเราไม่เบียวก็ไม่เบียวจริงนะเนี่ยเด็กเบียวก็เราไม่เบียวจริงลาเมนกูเลยอ่ะใจตาจ่าไปส่วนแม่กูอยากเห็นน้องอาจารย์เหรอลาเมนเต็มติ๋วดิกูมาลาเมนชื่อตรงอ่ะชื่อดาวพเนียวชื่อแกเลยชื่อดาวไม่ชื่อโหล่ะเขาไม่ชื่อเนี่ยลาเมนชื่อมาแล้วพเนียวชื่อใจตาเลยเจ้าด้วยชื่อดาวไม่ชื่อแกชื่อดาวไม่ชื่อเขาเลยเด็กแกไปดีนะกูเนาะกูเชื่อใจมาชื่อดาวเขาเหรออาจารย์เปลี่ยนบ่อยลาเมนใส่ตรงมาเนาะลาเมนใส่กูติดใช่ยี่สิบแล้วไม่ชิวนับยี่สิบแล้วไม่ชิวเลยยี่สิบแล้วไม่ชิวเบยี่สิบมันไม่ชิวก็ลามิ่งทุกคนเนาะถ้าเกิดสาวเด็กที่ลามิ่งไม่ติดอันนู้นตาลามิ่งไม่ใจคุณเนาะเขาหน้าที่ที่สู้หน้าที่ที่ลามิ่งก็เบียดตุนยาเบียมาที่ยามเอ๋ส่วนเนาะกูไม่เลวเนาะใช่ไหมเบียวไหมกูรู้เบียวไหมกูชิงไก่เดียวเบียวสิเกลเดียวกูรู้เท่าไหร่ไหมใช่ไหมสิเกลเนาะไม่ยอมไอ้หน้าที่อะไรตัวเบียวไอ้เห็นแต่เลยตัวเบียวไหมอีน่าได้คันนี้ไปนานเลยคงจะเลยมั้งเนาะตะนี่เฮ้อันดีโอ้อันนี้เล่นจะรู้ล่ะล่ะใครมานี่ใครมาเอ๊ะเกิดอันนี้กิซ่าสิดูไลอืมอุดเลยกิซ่าเนี่ยดูดไม่เบาตะมีเนี่ยตะมีเนี่ยดูดไปสกาลีบาดิเปียวอ่ะรู้ဝင်ลาไล่ตาโอเคเปียวอ่ะดิอืมตะมีเอ๋โหพ่อๆเล่นๆเปียวอ่ะเนาะตะมีเนี่ยอันนี้ตาเนี่ยว่าดูดีเย็นตบอตูทาจ๋าล่ะสรุปโหตะมีโพပြီးတော့ยินดีเสียจริงๆเว้ยอะล่ะดิโอเคโหအခုလေလေအန်တီစီစင်ဆိုလိုပဲဟိုကမြရောက်ကြလိမ့်မယ်ဆိုပြီးတော့အန်တီတာရုံကမှာအနိကသွားပြီးတော့လွတ်လွတ်လာပဲလေအန်တီရဲ့အေးရောက်ပါလေဒါပေမဲ့ဟိုအန်တီကပဲစိတ်လုံးနေလားမသိပါဘူးသမီးရဲ့အန်တီသားနဲ့သမီးနဲ့ကိုလေပို့ပြီးတော့နီးစပ်စီချင်တာအဲ့ဒါအဲ့ဒါဟိုအားကြတော့လေအန်တီရဲ့သမီးကလည်းမိကလေးဖြစ်နေတဲ့အခါကျတော့ဟိုဒီဟပ်ပို့ပြီးတော့ဟိုသမီးဘက်ကအော်သမီးလေးဟိုအန်တီစကားမှားသွားလားမသိဘူးသမီးရဲ့သမီးရဲ့အိမ်ကြီးတိတ်ခါကိုမငဲ့ဘဲနဲ့အန်တီပြောတာမဟုတ်ဘူးနော်ရပါတယ်အန်တီကဟိုဘလို့ကောမလဲသမီးတို့ဝယ်ပို့နှိစက်စီချင်တာဘလို့ကောမလဲအန်တီသားလေးကိုမြန်မြန်ပြုတ်ပြင်ပြောင်းလဲဖို့ဆိုတာသမီးကအဓိကကြားတယ်လေသမီးလုတ်ပြီးမှရမှာအဲ့ဒါကြောင့်မို့လို့ဟုတ်ကဲ့ဟုတ်ကဲ့အန်တီကတော့သမီးတဘောပေါက်ပါတယ်ဟိုပြောသမီးလေးလေကိုလူလင်မောင်ပေါ်မှာတောင်းလို့ရှိပါတယ်ตัวบัวก็เลยตะมีเปียงเล่นสิจมาเลยดีแล้วปุ๊บแล้วจุ๊ดขึ้นเอ๊ะมาตะมีเอ๊ะมาเอ๊ะมาอันนี้สิกเลยมาတော့ดิตาลีอ่ะดิเมียนซုံးเปียงเล่นပြီးတော့ตะมีလေးเนี่ยเมียนๆนี้เสร็จสิฉันน่ะอันนี้สิกเลยมาเลยก้าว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 เลยตะมีครับนี่บาพี่นี่ยุ้งมาแล้วอย่าไปเล่นเมียกูง่ายล่ะแล้วมีอย่าไปเล่นเนี่ยไปอย่าตัวพี่นี่ဟုတ်ပါဗျာစိတ်ညစ်လို့ဗျာဟာပြမင်းမင်းဘိုးရောလည်းကွယ်နေလိုက်ရဟာဟုတ်ပါဗျာဒါလေးကျွန်တော်သေးကွယ်နေတာဗျာသေးကွယ်တော့မင်းမရေးရချင်လို့ဟာဟာစီရလေဗျာကျွန်တော်ယောက်ျားလေးလေယောက်ျားလေးကိုရေးတော့တော့ရှိတာစမ်းလာဟာစီရလေကျွန်တော်ကောင်းပါလေဗျာတော်သားလေဗျာသားကောင်းတော့ပါသွားတယ်ဗျာမစီရမင်းကဆိုရပြောရမိမိုင်ပတ်တယ်အဲ့မိမရီကတစ်ခုမတစ်ခုဒုက္ခပေးဖို့ပဲစမ်းတယ်နော်မိပတ်တယ်မိခံတာနေအောင်နေသေးတယ်မပတ်တယ်မိမိုင်ပတ်တယ်မပတ်တော့ဗျာဟုတ်အဲ့ဒါမှန်တယ်ကျွန်တော်မေးပြအောင်ဒီကျွန်တော်ရောက်တော့လိုက်တော့ကျွန်တော်ကိုကြီးစားတဲ့နေနဲ့အာစီရတော့ပြီးဟေးမဟုတ်လေမင်းလေအတဲခွေမင်းလေငါနဲ့မဆိုင်ဘူးလေဟုတ်တော့မဟုတ်လေဗျာအာစီရလေကျွန်တော်ကြောက်နေတော့လို့ဘယ်လိုဖြစ်ပါလဲသူတို့ညဝင်ပြီးခံစားမှရမှာလေအာစီရလေတောက်ပါအာစီရတို့မင်းမသိဘူးငေါ့မတိုက်နဲ့မိကုတ်ကိုသတ်ဆတ်မှာကွာအဆင်အဆင်ယောက်ျားမဟုတ်လားယောက်မပေါ့ဘာလို့ကြောက်လို့ရက်တောက်တတ်မှာပေါ့ဗျာငါရက်တောက်လို့မရတဲ့ယောက်ျားဟုတ်ရဲ့မိကုတ်ကိုတောက်အဆင်ဒိတ်ပဲဖြစ်ရတယ်ပြောရဗျာရောက်တောက်ရမယ်ဒီလိုပြဿနာပဲတောက်လားမတောက်ဘူးဟာမတောက်ဘူးဆိုတော့ကျွန်တော်ကတော့နောက်နေ့ကြောက်လို့ရှိရင်ကုမ္ပဏီရောက်ရင်အာရှိအချောက်ကြီးပါဆိုပြီးတော့ဝင်ထဲနေကုန်လိုက်ပြောမယ်ဗျာမဆိုင်လို့လည်းမရအဲ့လိုမလုပ်နဲ့လေ
ยู้สวยตัวยูเสียยังโอเคเดี๋ยว
这种种种啊，都讲不过。哦，好吧，你做咩啊？你天天的，那叫你个毛我们爸爸屋头。爸爸，不要爸爸了，不要爸爸了。别走，我先先表的，我爸爷来这路不平安的。不对，不对，我那样子的，你个么来这路么爸不住家，他进去呀？如果那母女么对家来父母呀？没，这是多少？没给你个谁帮侬？给，好吧嘞，就是买明个来当嘛嘞，是嘞，当当明个来帮侬，对吧？刘姐姐都包住他嘞，我都来呀，得米巧克力呀，对，那他。你怎么？哎，巧克力呀，把这大脑拿住，姜姐还送你嘞，就是嘛。妹妹不，妹妹是在来打的，对吗？我打个明个来的，我新闻上了，把张来了没对着嘞，哎着，巧克力呀，我叫家里还送了没？明那么给他回来就送咱啦。伊哟，巧克力安尼打哩了，都无对嘞，是啥物？打袂好。那他包皮，啊不，小包皮。包小公，我妈不是现在用，不老行嘛？你就包行嘛？你别巧克力啊，我明都来他来过。那我们女娃，我们那边人在咱们土里家里住咯，女娃，苏丹不要嘛包，哎。俺大奶，俺都没吃吃给你，今年奶奶的刘梅家帮在山上，你在你家娃是乖。这是哪地方的？哎，那这地方是比较毛，大路都没有，地方呢地方，啊，去哪里？热哪里？哪里木里呢？帮骗人家娃是乖。这是哪地方的？大爷，俺们刘姐也是比你的哩，奶奶吧。我看你吧，别了。那不能录吧？好，我们把这 TBS 录下来。哎，忙录了忙，股票炒没？我怎么呀？俺这这屋里头怎么意思咯？都收了，就来心里想，你看困了比吧困，喏。行，这我看来嘛，就叫看来录一滴。嘿，哦，爸，不录票了，家里，快点啊！五个人。你看哪？哎哎，阿拉哩，这个表演，你看哪？你白说，人家把台表里乖，这个呀。现在不能表嘛，不乖。没事呐，阿拉哩，用这个嘛，多了，俺给阿困不来。OK。给罗，俺给阿怎么意思嘛啦？他不，对阿哩，他米勒不搞到那里呗，没办法，我他米勒就先别别了。好吧嘞。米勒先先别别了吧。爸。我表呢？咱表来哩。你不用知道啥？哦，我都变了，不要让我们去打耶，对吗？你俩让我们去吃咖喱饭，别别别，阿拉礼拜意大利人，你俩不要来哦，打不要啦？这是不用的。哦，我对比你啊嘞，好给不？哦，讲话比不？阿爸娘不？打。好给不？讲话比不？打娘不？哦，好，可我一表来讲嘞，我是你的妹，阿公娘哎，哦 ，sorry 吧 ，sorry 吧，我打你啊哩，哦，他干嘛？哎，那么家务了，都跟伢闲的家了，对吗嘞？啊？他没有打，他干嘛？伊拢不要，今朝怎么样？看他干啥？伊想家哩。哦，我这嘛，伊拢不要了，不保险，怎么了？伊拢不要了，不保护，不如我们嘞，哦，他没哩，没哩，对着我们心着，打你啊！哎，你别骗伢，你别骗我。哦，是我。那首先，今朝怎么样？要家里面，我不要。哦，不买，不录取表，没得地方。知道我叫什么名？哎，比吧，大爷。 哦，哎，哪里哪几部电话嘞？哎，咦，走走走，你到底哪家哦？明天喽，哎，看你啊，知道啊，不瞒你，跟你的，哪把子？没干。姐。我嘞，看你的，给啥比比说了嘞？哦，过年啊。我嘞，看你的给啥比路线？今朝变了没了不？不过白天喽。哦，阿拉不用了啦。哦，怎么嘞？ 我买那边给你了，我都哭哭的，啥话？我那不要了吧？怎么的？没啥的话，那我就不要了。哦，OK，OK，OK吧，行，OK吧。哎，老阿姨，妈呀，不要了，谢谢的。
sini tak naya ana. Tak bahu. Bukan, bukan. Nampak sini lagi. Jalan macam ni. Nampak berapa nak? Nampak ni lagi berapa ni? Kau izin ni. Kuat le. Pihak ni dah lama jinilah. Sini betul lu yang mana? Tahu lagi mana? Pihak ni jinil jinil kuat. Macam tahu susu, tahu kuat, tiba. Minta tuan lagi. Minta tuan ngah. Pihak tu tadi. Minta ni pihak abu jima. ถ้าตัวสุดเลยถ้าตัวแบบนี้ทำไมซีรีส์เราจึงต้องเลยเนาะเก็บไม่ได้ว่าอุ้งตัวบ้าบลูดี้นั่นเองไม่ได้อุ้งตัวเฮ้ยรู้เลยมั้ยไม่มาเพี้ยนเพี้ยนเนี่ยลิ พี่อะไรเอ๊ะพี่อะไรอ่ะไม่เปล่าล่ะอาตีอะไรบ่คุณน่ะเอาอี้เจนเนี่ยพาพี่ตัวละเล่ลูกคุณเรียกว่าเต้าหรือเปล่าซีใจเลยมาเลยพี่ดูหนูละลูกอ๋อไม่อยู่ละไม่มาเลยแต่ช้าถึงมาไม่เข้าใจพี่พี่อะไรตัวละซีใจจ้าละไปพี่ลูกอ๋ออี้ไม่เจนลูกเจนเลยเนี่ยเลยทำไมไม่มาเนี่ยลูกนี่แกจะไม่เจนอะไรอยู่ต่อไล่ต่อไล่ต่อลูกเลยมาเนาะต่อยองแต่ยองไม่เก่าเนี่ยจะมามีคลีเลยมาหกดอกไม่ใช่อะไรมาหกดอกอ๋อจี
你没把人家年纪改改，把别人没年纪来，可别怎么？嗯，泄露吧，孙大梅啊！把我泄大了，挨大了，该大不？你没把人家比，挨到家来做了，他把我给啥？把我泄你大了，泄死俺妈毛蛋，俺大爷！你这中国话不要开的，梅啊！把我不要开大了。啊！你啥不要人家，不要来好多毛病。对，快给苏大毛，苏大毛没泄的给啥？不要这毛给。记住没呀？你讲嘞，保密是被捏来的，把路捏没，我没得。把路捏来的，我看保密没把路。哦，你都话的哈，白相过你嘛，那路就是你来的，把路对的，把路对的。哟，哎妈鸡！风扇对了。他怎么表你啊？跑，怎么没等你？高中你就表你啊？我不明。你啊，他屋里，你屋里可乱叫唤嘞，他哪个？老总嘞，我要去旅行。老王今天还刚买牛肉排去了。啊！哎，那边给我找木板上面，我哪里？我找的啥石头啊？俺老家的石头，我这些没得在屋上面。你在忙过？我把那地给啥？哪没有没标的啊？你非说我要嘛？哪没地啊？哪没先找他出来？啥没有？地给啥？我啥没有不留标没？啥没有给我保密的？标了没搞我？啥没有给我标了没？啥没标了没挂？咱那老弟弟不的，咱那老弟弟嘛，那没得呀了，那没得呀，是哪只哦？我老想不光嘞，等下领着不弄没哪点嘛，那不对了。刚我买喏，那得看你，哎，我偏是有喏。哈，你妈偏没道理的，道理道理道理，过那那没呢，今年啥没，这都便宜些呗。好，那么，哎，我不弄这个呗，我嘛怕偏是路这上面。哎，哪点没过？我们今年咋地了？哎，那表脸不好，什么红衣着家里头，咱没不能晒这样嘛的，道理。你要啥比赛没有？再来没上阵了，再来没上阵了哟！我告诉你，哪没有男的也不好呢？哎，哎，也是，我也是的妹妹。啊，时间长，再过一段嘞，哎，妹妹，啊，过来嘞，哎，妹妹，谁家的？我来个同学嘞，哎，妹妹有你嘛呗？我来，我哎，妹妹差到远。明白了，别让我们搬走。哎呀，哎呀，阿妹，大娘大爷，对吗？
ို့ပေါ်နားမလည်နိုင်တဲ့မိန်းကလေးတယောက်နဲ့ပဲအဲ့လောက်ထိခံစားနေစရာလိုလို့လားငါသားရဲ့ဟမ်မြေရီတပြောရမယ်သူလေးလေအဲ့ဒီပုံမျိုးမြင်မှုချင်းမြင်မှုမှာမြင်ပြုတ်လို့ရတာမဟုတ်ဘူးမြေရီဒီမှာချောကလေးကအဲ့ဒါလေးမြင်ဘူးခဲ့ပါပြီတဲ့ဘာဖြစ်တော့မင်းကသူ့ရဲ့ယောက်ျားဖြစ်နေပြီလေဘာလို့စားလို့လဲဘာရှက်စရာလို့လဲငါသားရဲ့ဒီမှာမင်းကလေတရရင်လုံးနေဖြစ်နေပါပြီဒီမှာအမေတခုပြောပြမယ်လူရဲလူဖြစ်လာပြီဆိုလို့ရှိရင်တဦးတယောက်တည်းနေလို့မရအောင်သားမိသားစုလေးနဲ့နေမှတင့်တော်တယ်ကဲထားပါတော့သားလေးကိုအမေကမွေးခဲ့ပါပြီအမေကဒီတိုင်းနေမှာမဟုတ်ဘူးလေတနေ့နေ့တစ်ချိန်ကြာရင်ထိတ်သွားမှာဆုံးမသွားပါဘူးငါသားလေးတယောက်တည်းနေနိုင်လို့လားအခုမင်းအိမ်တော်ကြနေပြီလေမင်းမဇနီးမယားရှိနေပြီမင်းကိုပြုစုမဲ့ယူရမဲ့မိန်းမတယောက်ရှိနေပြီအဲ့တော့မင်းကခါခါတီးတီးနဲ့ဟလာညင်းဆန်နေမယ်အနာမကတ်ချင်ဘူးသူ့ကိုမတွေ့ချင်ဘူးမမြင်ချင်ဘူးလုံနေလို့မရဘူးတစ်ဖက်မင်းကလေးကိုမင်းအားလာရမယ်ဘာဖြစ်လို့အားလာအောင်လဲဆိုရင်သူဟာမင်းရဲ့ဇနီးမယားတယောက်ဖြစ်နေလို့မိန်းမတယောက်ဖြစ်နေလို့သူ့မှာမိန်းမအစိတ်အပြည့်အဝရှိတယ်ကိုယ့်ရဲ့အကြားပေါ်မှာကျင်နာကျင်နေယူရကျင်နေဟလာပြုစုကျင်နေမင်းကအဲ့လိုမျိုးဖြစ်နေမယ်ဆိုရင်တနည်းနဲ့တစ်ချိန်ချိန်မှာသူကမင်းကိုပြစ်ခွာသွားမယ်စိန်ရသွားမယ်ဆိုရင်အမေအပြစ်မခံနိုင်ဘူးအခုဘသူ့မှမကြည့်နဲ့မင်းအခုခံစားနေရတာကြည့်လိုက်အခုမင်းနေမကောင်းဒါအမေရှိနေလို့တော့အမေတည်သွားတဲ့တနေ့ကျရင်ဘသူပြုစုမလဲမင်းဟမ်ဘေးနားမှာရှိတဲ့ဇနီးမယားကပဲမင်းကိုကျင်ကျင်နာနာယူယူရနဲ့နှွေးထွေးတဲ့မြေတောင်ပေးနိုင်ပါလေအဲ့တော့ဒီမိန်းမနဲ့မင်းမပတ်သက်လို့ရမလားဟမ်ကဲဥပမာတစ်ခုပြောမယ်ကွာမင်းတို့အခုအယောက်ညားပြီတော့သားသမီးမွေးတော့သမီးမိန်းကလေးစပြီးမွေးလိုက်မင်းအဲ့ဒီသမီးမိန်းကလေးကိုရှက်နေအောင်မလားဟမ်မပြားနဲ့လေအမေအမှန်တရားကြီးပြောနေတာအဲ့တော့ငါသားလေးရေဒီလိုမျိုးကြီးခါခါတီးတီးကိုပုတ်ကိုကြီးကိုစိတ်ကြီးကိုချုပ်တီးပြီးနှင်းဆဲနေမယ်တူတူနှွေးထွေးတဲ့မြေတားလေးကိုပေးနေတယ်ကိုရဲ့ဇနီးမယားအပေါ်မှာမင်းကလေးနဲ့ကျင်ကျင်နာနာယူရပတ်သက်လိုက်စမ်းပါထိတွေ့လိုက်စမ်းပါငါသားရေကေတာအမေပြောတာတော့ပေါက်တယ်နော်ပြောရရှိတယ်ပြောလိုက်ရကြတယ်ရလိမ့်နော်ကျွန်တော်မှာသူစုပြေးကြတာလေမကြောက်ကျင်းနားဆက်ဆံကြတာလေအဲ့ဒါယူလိအတိမှန်ပြီးဝင်နေခဲ့မိတော့တောင်းပါလေနော်ဘာလဲယောက်ျားအမေတောင်းပါတယ်လို့တောင်းပါလို့လိုက်အားလုံးပေါ့ကိုယ်စိတ်နဲ့ကိုယ်တောင်းပါလားဟုတ်လိလောကကြီးမှာမိမနဲ့မပတ်သက်ပဲနေလို့မရဘူးမိမတွေကိုဖြစ်ပဲထားလို့မရဘူးဆိုတော့တည်ပါပြီပြီးတော့ကို့မိသားစုတန်ဖိုးထားရမယ်ရှက်စရာမဟုတ်တော့ရှက်နေလို့မရဘူးဆိုတော့လေတည်ပါပြီဟာတာတာယောက်ျားရေယောက်ျားတကယ်ပြောပါနော်ဟုတ်လားနောက်လားနောက်လားဒီလိုတော့ဘောဒီနေ့ဆက်ပြီးတော့လေကျွန်မိမနဲ့ပတ်သက်ပြီတောက်တာပေါ့ဟမ်ဟုတ်မိမအားလုံးနဲ့ပတ်သက်မလားယမနိုင်တော့ဘောဘယ်လိုဆက်ပြောနိုင်မလားမိမလေးမင်းကတိောက်တယ်လို့ပြန်ပတ်တယ်မှာပေါ့မယုံဘူးလေဘယ်လိုရောက်ထားလဲဆက်ပါပြန်မလားဟာလေပတ်တာအောင်လို့ပါပတ်တယ်ပတ်တယ်ဟာ